ဒီကောင်ကနည်းနည်းရိုက်မာတယ်လူတွေနဲ့တိတ်အယောတဝင်နေကျင်တဲ့ကောင်မဟုတ်ပါဘူးသူ့ကိုစိုက်ကြည့်ရင်တောင်မကြိုက်ပါဘူးဒါပေမဲ့အထင်တော့မသေးနဲ့ဗျတော်ရွန်းသားတော့မဟုတ်ပါဘူးမြို့ကြီးသားပါမြို့ကြီးသားမှကပ္ပမြို့ကြီးစီးရင်ဝင်တဲ့လန်ဒန်မြို့ကြီးသားပါသူတို့ခေါ်လန်ဒန်နာပေါ့လေလန်ဒန်မြို့ကအလွန်ကြီးတဲ့မြို့ကြီးပါရန်ကုန်မြို့ကြီးရဲ့နှစ်ဆခွဲကျော်သုံးဆနီးပါးကျယ်ဝန်းပါတယ်ညဘက်ဆိုရင်လည်းညလျောက်စီကားပါတယ်နေဘက်မှာလည်းနေလျောက်စီကားပါတယ်မြို့ကြီးတော့လူများပါတယ်လူများတော့အလုံများပါတယ်လန်ဒန်မြို့ကြီးဟာနားရတယ်လို့ကိုသိမရှိပါဘူးလူတွေဟာတစ်နေ့တစ်နေ့ဘာတွေများဒီလောက်အလုံများနေမှန်းကိုမသိပါဘူးလန်ဒန်ကိုအလဲပက်ရောက်လို့ရှောက်သွားတဲ့အခါမှာတော့အခုလိုတိုက်တွေကားတွေဈေးဆိုင်တွေစီကားနေတာမျိုးကိုများများတွေ့ရပါလိမ့်မယ်ဒါပေမဲ့လန်ဒန်မြို့ကြီးပေါ်မှာတောအုပ်တွေလည်းရှိပါတယ်မြို့ပြင်တို့မြို့စွန်းတော့မဟုတ်ဘူးနော်မြို့လေကောင်တဲ့တဲ့ကြီးမှာကိုရှိတာမြို့လေကောင်တဲ့တဲ့ကြီးမှာဟိုနားလေးမှာတောအုပ်ကလေးကတောအုပ်ဒီနားလေးမှာတောအုပ်ကလေးကတောအုပ်ဆိုသလိုရှိတတ်ပါတယ်တောအုပ်လို့ဆိုရမှာ forest လို့ခေါ်တဲ့တစ်ပင်တစ်တော်တက်သက်ဖဲရှိတဲ့တောအုပ်ကတမျိုးပါအဲ့လိုတောအုပ်တွေကတခါတလေခြုံနယ်ပိတ်ပေါင်းနေပါရှိပြီးတချို့နေရာတွေမှာဆိုလို့ရှိရင်လူတိုးမပေါက်တာမျိုးလည်းဖြစ်တတ်ပါတယ်ဒါအပြင်park လို့ခေါ်တဲ့ဥယျာဉ်မျိုးစားတောအုပ်ကလည်းတသက်ရှိပါတယ်။အဲ့ဒါလိုနေရာမျိုးကတော့တစ်ပင်မြက်ခင်းကစားကွင်းတွေပါရောနှောပြီးတော့ရှိတတ်ပါတယ်။အဲ့ဒါလိုတောအုပ်နဲ့ဥယျာဉ်တွေဟာလန်ဒန်မြို့ကြီးပေါ်မှာစုစုပေါင်းအကြီးအကျယ်3,000အထိရှိပါတယ်။ဒါကြောင့်လန်ဒန်ကိုကမ္ဘာပေါ်မှာမြို့ပြတစ်တော့အများဆုံးမြို့လို့မှတ်တမ်းတင်ထားပါတယ်။1666ခုနှစ်တုန်းကမြို့ရဲ့သုံးပုံတပုံအထိပြာကျသွားခဲ့ဘူးတဲ့မီးလောင်သွားခဲ့ဘူးတဲ့လန်ဒန်မြို့ကြီးဟာအခုတော့ကမ္ဘာပေါ်မှာတစ်ပင်အပေါ်ဆုံးမြို့ကြီးတစ်မြို့ဖြစ်နေပါပြီ။အဲ့ဒါလို့တစ်ပင်ပေါ်တစ်တော်ပေါ်တဲ့မြို့ကြီးမှာလူတွေနဲ့အတူရှင်တွဲနေထိုင်နေကြတဲ့တမျိုးတည်းနေမိတ်ဆွေတွေကတော့ဒီကောင်းနေပါပဲ။တခါတလေဒီကောင်းတွေကိုလမ်းမကြီးပေါ်မှာလှစ်ခနဲမြင်ရတတ်ပါတယ်။မြို့လေကကားတွေစီကားတဲ့လမ်းမကြီးတွေပေါ်မှာတော့တွေ့ရခဲ့ပါတယ်။ဒါပေမဲ့လမ်းဘေးမှာတစ်ပင်တောအုပ်ရှိတဲ့ကားလမ်းမကြီးတွေရထားလမ်းမကြီးတွေရဲ့ဘေးဆိုရင်သူတို့ရှိပါတယ်။ရက်ွက်ထဲကလမ်းတွေပေါ်မှာလည်းသူတို့ရှိပါတယ်။သူတို့ဟာလူတွေနဲ့တမျိုးတည်းအတူနေပေမဲ့ခိုးတွေလိုယင်ပပြီးတော့လူချောင်ကြားတိုးဝေးနေရတဲ့အကောင်မျိုးတော့မဟုတ်ပါဘူး။လူတွေကိုဒီကောင်တွေကမယုံပါဘူး။လူကိုမြင်လှစ်ကနဲထွက်ပြေးတတ်ကြပါတယ်။ပုံမြင်ထဲမှာတော့မြေခွေးဆိုရင်စိုးတဲ့အကောင်ကောက်ကျစ်တဲ့အကောင်လေးကြီးပါပဲတကယ်အပြင်လောကမှာတော့ဒီမြေခွေးလေးတွေဟာမစိုးကြချပါဘူးအိမ်မှာမွေးထားတဲ့ကြောင်နဲ့တွေ့ရင်တောင်သူတို့ကအကြီးပဲပြေးရတာပါလူတွေကိုကြိုက်တာလူတွေကိုလိုက်တာမျိုးလဲဘယ်တော့မှမရှိပါဘူးလူမြင်ရင်သူတို့ကဥအောင်ပြေးတာပါပဲအနာကမခံပါဘူးသူတို့ဟာတောအုပ်တွေထဲမှာနေတတ်ပါတယ်မိထားလမ်းဘေးကခြုံပုတ်တွေဆိုတာကတော့သူတို့ကြက်ကားတွေပါပဲဥယျာဉ်တွေကခြုံပုတ်တွေကလည်းသူတို့အိမ်ရပါလူနေအိမ်တွေရဲ့နောက်ဖက်ကခြံဝင်းတွေတစ်ပင်တစ်ခေါင်းတွေကလည်းသူတို့အကြိုက်ပါပဲအကောင်လေးတွေကချစ်စရာလေးတွေပါဒါပေမဲ့စိတ်ညစ်စရာကောင်းတာကဒီကောင်တွေကတွင်းတူးတတ်ပါတယ်ခြံဝင်းထဲမှာမစင်စွန့်တတ်ပါတယ်ညာဘက်အိမ်ထဲခိုးဝင်ပြီးအစာခိုးစားတတ်ပါတယ်အဲ့ဒီတော့တချို့အိမ်ရှင်တွေကမကြိုက်တတ်ကြပါဘူးမကြိုက်လို့ဆိုပြီးတော့ထောင်ချောက်ဆင်မယ်တော့မကြံလိုက်ပါနဲ့ဒုက္ခနဲ့လှလှကြကြနာနာတိုးသွားပါလိမ့်မယ်တခက်တခါကဆိုရင်တော့လှုပ်လို့ရကြင်ရပါလိမ့်မယ်အခုခေတ်အခုအခါမှာတော့သွားလှုပ်လို့မရပါဘူးအဲ့ဒီမြေခွေးလေးတွေကိုလန်ဒန်အမှတ်အသားအဖြစ်နဲ့အကာအကွယ်ပေးထားပါတယ်ဥပဒေနဲ့
ကာကွယ်ထားတာပါ။အဲ့ဒီမြေခွေးလေးတွေကိုအစိတ်မခတ်ဖို့ထောင်ချောင်းမစင်ဖို့ဓာတ်ငွေမလွတ်ဖို့မိကိုမွန်းအောင်မလွတ်ဖို့ရေမွန်းအောင်မလွတ်ဖို့ဓာတ်နဲ့မထိုးဖို့ဒဏ်ရအောင်မလွတ်ဖို့ဥပဒေနဲ့တားမြစ်ထားပါတယ်။အဲ့ဒါလို့လုပ်ရင်ရာဇဝတ်ပြစ်မှုပါ။ထောင်6လအထိကြာနိုင်ပါတယ်အမလေးမလွယ်ပါလားနော်။ဒါမှမဟုတ်ဓာတ်ငွေပေါင်9000ဆောင်ရနိုင်ပါတယ်။ဓာတ်ငွေပေါင်9000ဆိုတာဗမာငွေနဲ့ဆိုရင်ကျပ်300 350လောက်ကျပါတယ်။ကြောက်ပါပြီဗျာ။မထီရတော့ပါဘူးကိုမြေခွေးတို့ရေ။အဲ့ဒါတောင်မှမြေခွေးတစ်ကောင်ပေါင်9000လို့သတ်မှတ်တာနော်နှစ်ကောင်ဆိုရင်ပေါင်1000သုံးကောင်ဆိုရင်ပေါင်1000ခွဲဟူးမလွယ်ကြောပါလားနော်တနစ်နေလို့ပေါင်1000ခွဲဝင်ငွေမရှိတဲ့လူတွေလန်ဒန်မြို့ကြီးပေါ်မှာအများအပြားပါကဲမြေခွေးကိုတော့သွားမထီမိကြလေးနဲ့ဆရာတို့ရေအဲ့ဒါလို့အကောက်ွယ်ပေးထားလို့လဲလန်ဒန်မြို့ပေါ်မှာမြေခွေးအကောင်ကြီး1000ရှိနေပါတယ်အင်္ဂလန်တဝမ်းမှာဆိုရင်တော့အကောင်ကြီး3သိန်းခွဲအထိရှိမယ်လို့ London Wildlife Trust ကတွက်ချက်ခံမှန်းထားပါတယ်။ Channel မှာမြေခွေးတိုက်လာဆောက်နေထိုင်ရင်တောင်အင်အားသုံးပြီးအတ္တရမဖြစ်စီလို့မရပါဘူး။အစင်းမတိုင်လို့ဆိုပြီးရဲကဝင်ဖမ်းလို့လည်းမရပါဘူး။ချင်းချောက်မောင်းထုတ်ခွင့်လည်းမရှိပါဘူး။သူတို့ကိုနေရာရွှေ့ပြောင်းခြင်းနဲ့ဆိုရင်တောင်သူတို့လက်ခံနိုင်လောက်တဲ့နေရာအစ်စ်ဖန်တီးပေးပြီးမှညင်ညင်သာသာညှိနှိုင်းရွှေ့ပြောင်းရမယ်လို့ဆိုထားပါတယ်တခါတလေနှင်းနေပါလေကြတဲ့အခါသူတို့ဟာရာသီဥတုဒဏ်ကိုခံစားကြရပါတယ်ဒါပေမဲ့သူတို့မှာတဘာဝကပေးထားတဲ့ခွေးတရေဂျာကင်နဲ့ဗာနဲ့ဆိုတော့အေးတိတ်တာမရှိရင်တော့သူတို့ခံနိုင်ကြပါတယ်အေးတိတ်ကြရင်သာနေရေးထိုင်ရေးရောစားရေးတောက်ရေးပါခက်ခဲတတ်ပါတယ်တချို့မြေခွေးချစ်တဲ့အင်ရှင်တွေကသူတို့ခြံနောက်ဖေးမှာအစားတောက်ချပြီးကျွေးမွေးထားတဲ့ကြပါတယ်ဒါပေမဲ့ဒီကောင်လေးတွေကငပြင်းနေပြအဲ့ဒါလိုကျွေးမွေးထားရင်ကို့ဘာသာအမဲလိုက်ပြီးရှာဖွေစားတော့တာမျိုးမလုပ်ကြတော့ပါဘူးအဲ့ဒီတော့သူတို့ရှာနေကြစကြက်မှာတခြားကောင်တွေကအစားထိုးနေရာယူသွားတတ်ကြပါတယ်ဒီတော့အင်ရှင်တွေတမျိုးတရွာတနိုင်ငံကိုအလဲပတ်သွားတဲ့အခါမျိုးမကြမ်းပါလို့စေးရုံတက်တဲ့အခါမျိုးဆိုရင်သူတို့ဘာရောပြီးဒုက္ခရောက်ကြပါလေရောစကြဟောင်းမှာအစာသွားရှာပြန်တော့လေနေရာဥထားတဲ့ကောင်တွေနဲ့တခါတလေမှာစစ်ပွဲတောင်ဆင်နွှဲရတတ်ပါတယ်စစ်ပွဲမှန်သမျှဟာအယုစီပွားအတွက်ဆင်နွှဲရတာတွေကြီးပဲမဟုတ်ပါလားခင်ဗျာဒီကောင်လေးတွေရဲ့တက်တန်းဟာ14နှစ်အထိတက်တန်းရှိတယ်လို့ဆိုကြပါတယ်ဒါပေမဲ့တကယ်လက်တွေ့မှာတော့အသက်2နှစ်ထက်ကျော်ပြီးရှည်တဲ့ကောင်တိတ်မရှိလောက်ဘူးလို့ဆိုပါတယ်သူတို့ကလူတွေအနားမှာနေပေမဲ့ကြောင်နေခွေးတွေလောက်မှကံမကောင်းကြပဲကိုသူတို့ရဲ့တည်ဆုံးနှုန်းဟာ60ရာခိုင်နှုန်းကျော်ရှိတယ်လို့သူတေတီတွေကဆိုကြပါတယ်အင်္ဂလိပ်လူအတိုင်းဝိုင်းဟာသူတို့ကိုမျိုးတုံးမသွားအောင်အကောင်ရည်နဲမသွားအောင်ဂရုစိုက်စောက်ရှောက်ထားကြပါတယ်ပြည်ထောင်နိုင်ငံမှာခွေးယူယောဂါကလည်း1922ခုနှစ်ကတည်းကပျောက်ွယ်သွားပြီဖြစ်တဲ့အတွက်သူတို့ဟာလူပတ်ဝန်းကျင်နဲ့တဟဇာတာဖြစ်စွာရှင်တွဲနေထိုင်နေကြတော့မှာပဲ